ရှင်ညာတော်ဆူရောက်ခဲ့တော့တီထွင်မှုကြီးများနံပါတ်1နေနဲ့ကတော့အော်တိုပိုင်းပြက်ခေါင်းအုံးမဲ့ဖြစ်ပါတယ်ဂျပန်နိုင်ငံဆိုတာမိမလလေးတွေပေါ်တလားယောက်ျားတွေကြီးစားရှာတဲ့နိုင်ငံတစ်ခုပါအဲကြောင့်ဂျပန်ရောက်ညီမလေးနေနဲ့လက်ရှိဂျပန်မှာကြီးစားရနေပြီဆိုရင် congratulations လို့ပဲပြောချင်ပါတယ်ဂျပန်နိုင်ငံကကြီးစားထားဖို့အချိန်မရှိတော့အောင်ကိုအလုပ်ချိန်များတဲ့နိုင်ငံဖြစ်ပါတယ်ဒါကြောင့်ကြီးစားလည်းမရှိဘူးအိမ်ပြန်ရောက်ရင်လည်းကြီးစားပုံမော်အိတ်ချင်နေဆိုတဲ့သူတွေအတွက်အော်တိုပိုင်းပြက်ခေါင်းလေးတစ်ခုကိုတီထွင်ခဲ့ပါတယ်ထုတ်လုပ်တဲ့ကုမ္ပဏီကပုံမှန်ခေါင်းနဲ့ထပ်ပိုးနူးညံ့ပြီးတော့ပိုလဲစင်ကြအောင်ပြင်ဆင်ပေးတာပါ။ဒါပေမဲ့ထင်သားသလိုယောက်ျားလေးတွေရဲ့အကြိုက်တော့ဖြစ်မလာခဲ့ပါဘူး။အဓိကကတော့အစ်စ်မဟုတ်လို့။နမန်နေနေလေးကတော့အိမ်မွေးကြောက်ခဲတုံးပဲဖြစ်ပါလေ။ကောက်ဖြူဆိုတဲ့လူကအိမ်မွေးတရေးဆန်လေးတွေတော်တော်ချစ်တဲ့သူဖြစ်ပါလေ။ဒါပေမဲ့ကံမကောင်းရင်တော့မိခင်ဖြစ်သူကအလဲကျိရှိနေတာကြောင့်အိမ်မတရေးဆန်မွေးဝင်မရခဲ့ပါဘူး။အဲဒါကြောင့်မဲကောက်ဖြူလေးစိတ်တူတူနဲ့လမ်းကကြောက်ခဲတုံးကိုကောက်မွေးလိုက်ပါ။အဲ့ဒီကနေအိုင်ဒီယာရသွားပြီးတော့သူ့လိုမျိုးအိမ်မပိုင်တဲ့သူတွေအတွက်အိမ်မွေးကြောက်ခဲတုံးဆိုပြီးတော့ထုတ်ရောင်းခဲ့ပါတယ်။အဲ့ဒါတို့တကယ်လာဝဲတဲ့သူတွေရှိနေတယ်ဆိုတော့တချို့နေရာတွေမှာကြောက်ခဲတုံးတော်တော်ရှားနေတဲ့ပုံပေါ့ပါ။ကြောက်တုံးတစ်ခုဝယ်တိုင်းမှာလည်းစက်ကူနဲ့ပြုတ်လုထားတဲ့လောင်ရင်လေးတွေကိုလက်ဆောင်ပေးသေးပါတယ်။အဒီဘက်ကမှာတော့ကောက်ပြူကိုအားကျပြီးတော့အိမ်မွေးကြောက်ခဲတွေကိုမျိုးစုံထုတ်လုပ်နေပါတယ်။တချို့ကြောက်ခဲတွေဆိုရင် USB အပေါက်တီတောင်ပါပါသေးတယ်။ဒါပေမဲ့အပေါက်ပဲပါတယ်။ကြောက်ခဲကနေဘာမီးမှလင်းလာမှာမဟုတ်ပါဘူး။နံပါတ်3နေနဲ့ကတော့ငါးကြောင်းနဲ့ပျက်စီးရဖြစ်ပါတယ်။ဒီလိုကတော့အိမ်ကြီးချင်းတွေခွေးကြောင်းနေတာကိုကြည့်ပြီးအားကျနေတဲ့သူတယောက်ဖြစ်ပါတယ်။ဒါပေမဲ့သူ့မှာကြောင်းစရာဆိုလို့ငါးပဲရှိတာ။အကြောင်းသူလည်းရှိတဲ့ငါးကိုပဲကြောင်းမယ်ဆိုပြီးတော့တွန်းလဲပါတဲ့ငါးကန်လေးတစ်ခုကိုတီထွင်လိုက်ပါတယ်။အခုဆိုရင်ဘယ်သူမှအားကျနေစရာမလိုပဲအိမ်မွေးတရေးဆန်လေးခေါ်ပြီးတော့ပန်းညံနဲ့လမ်းလျှောက်ထွက်နိုင်ပါတယ်။သူ့ငါးလေးတွေကဒီလိုမျိုးပြင်ထွက်ရရင်အယမ်းမပျော်ကြတယ်လို့လဲဆိုပါတယ်။အဲတခြားတာတစ်ခုကတော့သူပျော်တာပဲနေမှာ။နံပါတ်4နေနဲ့ကတော့ privacy လဲစီးပဲဖြစ်ပါတယ်။တချို့လူတွေကကိုယ်ဖုန်းကို privacy မှန်တက်ပြီးတော့သုံးရတာကြိုက်တတ်ပါတယ်။မဟုတ်တာကြည့်နေလဲဘေးလူတွေမမြင်ရအောင်။တကယ်လို့သာဒီလိုမျိုး privacy မှန်နေပေါ်မလာခဲ့ဘူးဆိုရင်ဘာနဲ့ကာကြည့်ရမလဲဆိုတာစဉ်းစားစရာရှိပါတယ်။ဒီလိုခက်ခဲတွေကိုဖြေရှင်းဖို့အတွက်ဒီလိုကလေစီးတစ်မျိုးကိုထုတ်လုပ်ခဲ့တာ။ဒီလေစီးက privacy မှန်နေထက်တောင်ပို့ပြီးတော့စိတ်ချရပါတယ်။ဘယ်အပေါက်ကပဲချောင်းချောင်းဘလို့မှချောင်းလို့ရမှာမဟုတ်ပါဘူး။ဒီဇိုင်းလေးနည်းနည်းတုံးနေတယ်ဆိုပေမဲ့အသုံးဝင်လွယ်ကူမဲ့လေစီးလေးရဖြစ်ပါတယ်။အကြောင် privacy မှန်လဲမကတ်ချင်ဘူးသူများလာကြည့်မှလဲကြောက်တယ်ဆိုရင်ဒါမျိုးလဲစီးလေးရပါဘူး။နံပါတ်9နေတဲ့ကတော့လက်အတွင်းငံပဲဖြစ်ပါတယ်။လူတွေကအရင်တော့ကလက်ကိုပါအတွင်းငံဝတ်ခဲ့ကြပါတယ်။လူချင်းမင်းတို့ထင်တယ်လို့အောက်ကအတွင်းငံကိုလက်စွပ်ထားတာမဟုတ်ပါဘူး။အဲ၊သူကတာမန်လက်အိတ်ကိုမှဘစ်လိုအသားနဲ့ဖြစ်ပါတယ်။လက်ချွေးထွက်တဲ့သူတွေနဲ့လက်တွေစီးကတ်တဲ့သူတွေအတွက်ဒီအတွင်းငံကတတောင်တတာရှိစေရလို့ဆိုပါတယ်။လက်ဆိုတာလူတွေအများဆုံးထိတွေ့ရတဲ့အစိတ်ပိုင်းတစ်ခုဖြစ်လို့ဘက်တီးရီးယားတွေလည်းအများကြီးကူးစက်နိုင်ပါတယ်။အကြောင်းလက်အတွင်းမှန်ဆိုပြီးတော့အနောက်နိုင်ငံတွေမှာကြဲကြဲပြင်းပြင်းအသုံးပြုလိုက်ပြီးပါလူချင်းမင်းတို့လည်းသူတို့ကအားကျပြီးတော့လက်မှန်ဘစ်တွေရှောက်ဆုတ်မထားဘူးအကြံပေးပါအဆုံးထိကြည့်ပြီးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်